Tadu. ယောဂိမြတ်အားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာနှစ်2560ခုကောဇာတက္ကရာ1380ရနေ့၌ ၂၀၁၉ခုလေးလပိုင်း27ရက်နေ့၌ကျေးဇူးတော်ရှင်အက္ခမဘာဒိတမုဂုဆရာတော်ဘုရားကြီးတရားထာနာမင်္ဂလာရိုက်မော်ပြီးဗုဒ္ဓတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးတရားထာနာအတွင်စင်ရင်ကျင်းပပြုလုပ်အပ်သောမဟာသင်္ချံအလုပ်ပေးတရားစခန်းပွဲ900တာပထမနေ့၌တရားနာကြွားရောက်လာကြသောယောဂီသူတော်စင်များအားလုံး စေ이ချမ်းသာခြင်းကိုယ်이ချမ်းမာခြင်းပြည့်စုံစွာနဲ့ဦးဇင်းတို့ဟောပြောပြသမယ်သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ်းအောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှင်းဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်။ သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်တော်အပြင်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောသံသရာဤဆွေတော်မျိုးတော်အပေါင်းတို့အား ကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတို့ခေါ်စေသောကဲအားလုံးဦးဇင်းတို့ ဒီတစ်ပတ်ဦးဇင်းတို့ဟောကြားနာကြမယ်ဘုဇင်တရားတွေပေါ့ဘုဇင်ကတုတ်မဟုတ်ဘူးနော်ဘုဇင်တရားအဲ့ဒီဘုဇင်တရားတွေကိုနာရင်းနဲ့မနေ့ကဘုဇင်တရားအတွက်ဘုဇင်လို့ပြောတဲ့မဉ္ဇဉ်ဖုန်ဉဏ်ရဲ့အင်္ဂါအစိတ်အစိတ်ပိုင်းနေတနည်းအားဖြင့် ကိလေသာရန်သူကိုဖြိုခွဲမဲ့လက်နဲ့တည်းပေါ့အဲ့တော့သူနဲ့တိုက်ခိုက်ရမယ်ရန်သူတွေအကြောင်းကိုဦးဇင်းတို့အရင်ပြောနေတာမန္တမင်းရဲ့စစ်တပ်တွေလို့မနေ့ကမပြောဘူးလားဒါဦးဇင်းတို့တော်ကောင်းတို့ရင်ဆိုင်တိုက်ခိုက်ရမယ်နော်ရန်သူတွေအဲ့တော့ပထမရန်သူကကာမိဆန္ဒဆိုတဲ့၅ပါးအာယုံကာမဂုဏ်နဲ့ကတာယာပျော်မွေ့နေမှုဒါ တရားအလုတ်စအားထုတ်ဖို့ရဒီကာမဂုဏ်တွေကထွက်ယုံထွက်ပြီးမလာဘဲနဲ့တရားလမ်းကြောင်းပေါ်ကိုရောက်ပါမလားရောက်ရောက်တော်တော်ကောင်းတို့နေစဉ်ဆိုတဲ့လင်္ကာထဲမှာကိုပါနေတယ်မဆွန့်ကာမဆရာမရှိဆိုတာမရှိဘူးလားရှိပါဘူးအဲငါးပါးအယုံကာမဂုဏ်ဆိုတာကတော့တော်တော်ကောင်းတို့တွေတတ္တဝါတိုင်း
မွေးလျော်ပျော်ပိုက်နေတဲ့တရားတွေဖြစ်နေတော့ကာမဂုံရဲ့အပြစ်ကာမဂုံရဲ့နှိမ့်ဆက်ပုံကာမဂုံရဲ့ပင်ပန်းပုံဆင်းရဲပုံတွေကိုမမြင်မချင်းဒီကာမဂုံတွေကထွက်မြောက်တဲ့အလုပ်ကိုလုံးမမဟုတ်တာသိကြတယ်အဲ့တော့အဲ့ဒီလိုထွက်ဖို့ဆိုတာလဲ များသောအားဖြင့်တော့တရားဓမ္မကိုရွရွချွန်ချွန်အားထုတ်သွားတယ်ဆိုတာကာမဂုံတွေခံစားရင်းနဲ့ကာမဂုံတွေရဲ့နှိမ့်ဆက်တဲ့ဒဏ်ကိုပြင်းပြင်းထန်ထန်ခံရတဲ့ပုဂ္ဂိုလ်တွေကြမှာဓမ္မတံဝေကတွေရာပြီးတော့ဟိုလွတ်မြောက်ရအေးချမ်းရရှာကြတာဘူးဗျ။နော်ဒါကတော့ယိုယိုလီသွားတဲ့လမ်းစဉ်ပေါ့သို့တော့အဲ့ဒီလိုကာမဂုံအပြစ်ဆိုတဲ့တာကွယ်သမီးကွယ်လင်ကွယ်မယားကွယ်ဥစ္စာပျက်စီးပေါ့လေဗျာဒနာတရားတွေနော်ဝိပဿနာတရားတွေနော်ဒီကာမဂုံတွေကလောကဓာတ်အပြစ်တွေခံစားလာရလို့ထွက်ပေါက်ရှာတဲ့နေရာတောင်မှ အခုလိုဗုဒ္ဓမြတ်စွာသာသနာရဲ့အဆုံးအမသုဒ္ဓဝါအရိယသာဝကောဆိုတဲ့အရိယလမ်းစဉ်တရားတွေမနာဘူးမကြဘူးယင်လမ်းမှန်ကမ်းမှန်ထွက်နိုင်မှာမလားမထွက်နိုင်ဘူးအဲ့တော့အဲ့ဒီလိုထွက်ယုံထွက်ဖို့ဆိုတာကကာမဂုံတံဝေကတွေကြောင့်ယုံထွက်တာတောင်မှလမ်းမှန်ကမ်းမှန်ယုံထွက်တတ်ဖို့ဆိုတာအခုလို အရိယသစ္စာ၄ပါးနဲ့ဆိုင်တဲ့တရားဓမ္မတွေကိုကြားဘူးနာဘူးမှတ်သားဘူးလေ့လာဘူးသုံးသပ်ဘူးကရယာဏမိတ္တာတွေနဲ့တွေးမှရတယ်အဲဒီလိုအခုသူတော်ကောင်းတို့တွေဆိုရင်ဒါအမြဲတမ်းအရိယသစ္စာ၄ပါးတရားတွေနဲ့ယုတ်တရားနန္တရားတွေအကြောင်းကိုမကြာမကြာထိတွေ့ဆက်ဆံနေရတဲ့ပုဂ္ဂိုလ်တွေပဲဒါပေမဲ့ဒီပုဂ္ဂိုလ်တွေလည်းကာမဂုံငှတာပြင်းပြင်းထန်ထန်ဆွဲဆောင်သွားရင်ကာမဂုံပဲပြန်ပ
Di mana menyi kain mazung taji tidak perlu jawa mabo. Eri taji ani jualan lawi soye. No, mami leo mabio bayi mu suraga. Tak cungsan me. Kamu gong ayong deh mabio ni jalu deha. Kamu gong ne keng kuaya me soye. Pinji mu, nyingui mu, lilan mu, thaima mu, lala mu laula. Dia aduh deh lu suraga. Bumi sura bo dia lu sura. Pertama sah lu ya bi sura gaya. Kono segu ayen tingjawam. Eri ku kaya kamu, wasi kamu, mana kamu deh ku tingjawam. Elu tingjawu ne akan tingjawu bumi sura ne. Tingjawu ni le cinta mati dah deh bu. Kaya kan amaiu ni le masih aw, wasi kan abio sute aw, no mana kan pi mamu, no oh puan jamu le loke aw ayu loe mamu le ke aw. Jauhkan ni ada surat. Lengan kau ni dia tu tu lengan ni tu sini dia aku biar. Ini area ni asimnya bahawa nak alok gede do tamatah so sejuta tamari tiang luar. Tamari tiang luar ni dia sah video pada nak ada. Bajang ni tu surat. Tamari tiang sah lebih soye. Ayong ni jadi ngapa ayong kamu kau ni gua piatau video. Mimi thalu ni tak kuri do ayong mau. Mimi sedih itu tinggi lor tanya. Di elimas saya dah bawa ayun lima piobai biro. Ayun lima lele cesara saya dah bawa. Biro mana dia ni balu tanya lensur apa? Biro mana dia ni dah bawa mas sedih dia dah bawa nala yang tanya. Apa itu lah sesura ayun mana cesara dia tanya. Cesara tu ni sedih tu ye naga. Amiran bang poli le, abang poli ka. Lomban doa moha sura ini kan le, tanah mana di tikili dari ka, abang poli tu abang poli. Elo lomban sura le, lojin nita muda memu sura kuna ka. Kamu kau ayun apa sade, apiang le, atu asan, no? Taya muri bama lojina. Kau di ayun tu kure, utaka utaka di sega dini abisur di lomban itu yang siap. Madero.
ตะคาดอธะสุเรอมิวะเรตรองก้องตัวตะตันตะยาลงอุเซนโตตรองก้องนี่เนี่ยสိတ်ก็เปาะแก่ล่ะโลภะเนี่ยแหละเปาะเลยโธธะเนี่ยแหละเปาะเลยโธธะอโลมจะหมู่ฤญีหนูหมู่ฤญูซูหมู่ฤซ้อมเหมี่ยวหมู่ฤญูญินหมู่ฤเนาะเอ้อโธธะเนี่ยอะเต็มไปนี่เนาะหลุเตี่ยวพอมาสိတ်ใต้ไม่จะหมู่ญูญินหมู่ญูซูหมู่ ဒီအလုံးလုံးနေရတာကိုပျော်နေတဲ့ဓလိတွေဦးဇင်းတို့တော်ကောင်းတို့မှာရှိနေတယ်သဘောပါလားအဲဒေါသနဲ့ပျော်နေရတဲ့လူကဒီဒေါသကိုထိမ့်လိုက်ရပြီဆိုတော့ပြင်းကြီးလာတယ်ငြင်းငွေ့လာတယ်အဲဒါညူစုလာတယ်ဒါတရားအလုံးလုံးပြီဆိုရင်မနေ့ကတော့ဦးဇင်းတို့ကနေနေရတဲ့ပြင်ပလောကဖြစ်စဉ်လေးနဲ့ဦးဇင်းကပြောနေတာအခုလောတရားလုံးကိုရွရွချွန်ချွန်လှုပ်တော့မယ်ဆိုတဲ့အချိန်ကျရင်သူကဒီပြင်းကြီးငြင်းင
zoom tak jite dapai. Bahasa segu tinggi orang tahu, nak dek? Wibadana yang ni tuan yang le di time. Oh, si boleh si gu pih pih siu, wajana boleh wajana pih pih siu, yuk boleh yuk pih pih siu, boya siu, no, boleh dah siu, sura, bahapo boh pih pih siu ni ame, ni lama lau lah, dengan ni ame dah ame, yu yu ni ame, dah ame luar asam pih aja itu, ni pih pih ji siu ni ame, jalan lor bahpih lah, pih lah lah, pih pih gu ni ane oh loka mah. Lipsi cempia cente yang agak lebih bama masih walau nyangga sokan tadi ti turun biro pau macam ni no lipsi biar nali de lomle lai ni de lipsi biar mana di de acang cuman nanti de time di acang curi ubi orang suah ye ni le mohonlah bintau di acang curi membiarkan no. พี่เบี้ยจีอยู่เลยมาพี่เขาเชนอ่ะมองหน้าเราสระสงบสงครามใจเอาติดสานใจเอาติดลุกมองหน้ามองดีพี่เบี้ยจีพี่เอาเนี่ยลุกมาพี่เขาเชนอ่ะสระอันนี้เบี้ยยี่ยงเว่ยมือหาเตียนอาทุเดียข้ามาดูว่าดูเดียแต่จีเบี้ยดูว่าดีพี่เบี้ยจีเบี้ยลุกเนี่ยมาลาพี่อ่ะมาทุเราอุลาจาร์เรามาทุสานเรื่อยมาดูเราอุลาอืม แล้วมาเส้นเส้นเลยเดียวเบาๆเดี๋ยวเราเดี๋ยวข้าจะเราด่าเลยเดียวยูยูชิญยูอาดูวิสุยมีแต่เดียบมีแต่เดียบยันแต่เดียบลูจินจ้าเดียบตั้มแต่เดียบต้องตาแต่เดียบเบาๆเพียรทุรุสานบ้ามาทุรุสานนำชีวูด่าเลยเบจีส่งติสานใส่เอาจีสรอที่รู้เว็บย้อนเสียดมานะส่วนใหญ่แต่ไม่ได้หรอกแต่ไม่ได้หรอกอะไร ไอ้ที่มาสแตนทรวนได้เนี่ยแม่ชีบุแล้วล่ะว่าพ่อบุเชิงชาบุสุดเลยนี่นับไปดีบริเฮ้ยพอเสร็จที่อะไรเนี่ยส่งมาลงงานวิบัตินาลงงานนี่เนี่ยตัวเอวีโคเรกันน่าใจเนี่ยพอลาบาลเลยอุ้มเองไอ้นับไปมาสิเด็กมันนั่นไม่ได้ดีเลยมาเลยเราส่งได้ดีเลยมาเลยสิเด็กไอ้ลูกเสียธรรมารีเนี่ยตัวตุ้ยมีสุดเลยข้าเจ้า โอ้ไม่อะไรมันมองมันชูเชนอะไรอะไรมองยังขอรับว่าไม่เอาไปเลยนะมองยังพอรับว่าเสียสีน่าลูกกูชาร์จเลยมันจะเสียกับยีนกูว่ามันยีนว่าจะโตวิกว่ามันจีรักกูมันจะบ้ามันจีอุสุรอีดวายอ่ะบ่ตัวบ้าละเอออะไรนี่อาจารย์ดาเซมเป็นตัวบีดเซนเต็ตตัวบีดู นี่บ้านนายยาวตัวบีดูนี่บ้านเลยยาวตัวบีดูหาเชื่อเชื่อก้าวเชื่อบีดูย้อนลู่สุดเลยมิวกะย้อนกี่รูเอ้ยนะเจ้าเจ้าตรีท้าบ้านลู่ดีมันลุนซานนายน่ะอะไรแบบนี้ล็อกกันมาดีนี่มันลู่ดีมันลุนซานนายน่ะเพราะเรื่องไปเมย์กงพิวเมย์ชิมโมเมย์ส่วนใหญ่ติดเชื่อจากลู่เดียแล้วไอ้ลู่มีอันเป็นอะไรล้านจังมานาดีมานาดีมันลู่จิ้มเปียดตรีเปียดนะโอ้ก็เสียดีเลยดูดีกันมาลู่ อ๋อตัวบาลาเอ๊ะสักครั้งเลยเด็กข้าวเวลุตอนได้บ้านพี่บีลูกมีอาเปียวอะไรอ่ะมีอาจัวมีอาจันเนี่ยเปียนอะไรจันเนี่ยลูกไปดูเปียวลูกมันน้ำมันเอาแล้วตรงงานตอนได้บ้านไหมตัวบาลาเอ๊ะเอริมาดีพี่ยี่ยี่มวยมูลีดีค่ะน้าวเสด็จด้วยอามาลีเลยมีอาชีพเด่นเนี่ยพี่เอาเลยตัวเที่ยวเที่ยวมาลีน้าวกันลูกทารีแต่มันน่ะไม่ยัดจ้ะเอ๊ะพี่ตัวเองตัวบาลาผมเลยสุดละซาลาโมเตมูสุดละ
ဟွာလိုအပ်လာတယ်ဒါလိုအပ်လာတယ်တရားထိုင်လာရင်စားတယ်ဆိုတာဗိုက်စားတာတခုတည်းကိုပြောတာမဟုတ်ဘူးနော်တရားထုတ်ရင်းနဲ့တရားထုတ်လာရင်အိမ်မှာလိုအပ်ချက်တွေလည်းမြင်လာတယ်ငကောကကိုမကြည့်မိတဲ့အရာလေးတွေကိုခန္ဓာကိုယ်ပါလိုအပ်ချက်လေးတွေလည်းမြင်လာတယ်အဲ့တော့ဟွာလိုခြင်းတရားလိုခြင်းနောက်ဆုံးဘာမှမလိုခြင်းဘူးဆိုတရားထိုင်ရင်းနဲ့ကိုတရားထိုင်တဲ့လက်နဲ့တရားမျိုးစုံရှိတာကိုကနော်ကျန်းကင်းပေါ်မှာဒီလိုရိုးရိုးထိုင်ဆိုတော့ရိုးရိုးထိုင်ရတော့ကြာကြာထိုင်တော့ညောင်းလာတယ်နာလာတယ်အဲ့ဒီဘက်ကဘေးကဟိုကအခုလေးလို့ဒါအခုလေးလို့အဲ့ဒီခုလေးကနေကြတော့ဘလို့ထိုင်ကုန်ဟိုလိုယောဂထိုင်ကုန်မျိုးကပိုကောင်းတယ်လို့များကြီးညာကြီးအဲ့ဒီယောဂထိုင်ကုန်စီပြန်ရောက်သွားမှာနော်နောက်ထိုင်ကုန်မှာနှစ်ဆင့်ထိုင်နေသုံးဆင့်နေအများကြီးရှိသေးတယ်အမလေးအဲ့ထိုင်ကုန်စနစ်သာလှုပ်ပေးလိုက်ရင်ခင်ဗျားတို့အဲ့ဒီလိုအပ်ချက်ကပြီးကုန်မပြီးတော့ဘူးယောဂကျင့်စဉ်နဲ့မဲဆွဲပြီးတော့ပစ္စည်းရောင်းတယ်လို့ပေါ့ကွာနော်ယောဂကျင့်စဉ်စကျင့်တော့မဆွဲအရင်ကယောဂမက်ကြီးဝယ်ရတော့မယ်ဖျားဖျားဝယ်ပြီးတော့ပေါင်ကဒူကလုံနေရစွာဖျားနဲ့နေမရတော့ဘူးဘောင်းမီလေးပါဝယ်ဦးအဲဘောင်းမီကနေအင်းကြီးပြီးဘာစီလေးဦးညာစီအားရှုပ်ရက်ခတ်လာတော့မှနောက်ကတောက်လျှောက်တော့ပစ္စည်းရောင်းခြင်းလို့ဘူးဗျအဲ့တော့ဝိပဿနာလုံးမှလည်းဒီတိုင်းပဲဗျအဲ့တော့ဗိုက်စားရတယ်မဟုတ်ဘူးဗျလိုအပ်ချက်တွေကဟိုဟာလိုခြင်းတရားလိုခြင်းဟိုဟာဖြည့်စည်းမှတရားဖြည့်စည်းမှတရားအထုတ်ရင်းတဲ့ကိုလိုအပ်ချက်တွေကများလာသဘောပါလားအဲ့တော့ရိတ်တာဆိုရင်လည်းကိုသွားနေကြရိတ်တာအတောင်ကြီးမြောင်ကြီးကြီးလာပြီဟိုပင်လေးစိုက်ပေးဦးမဒီပင်လေးစိုက်ပေးဦးမဟိုဟာလေးလုံးဦးမဘုန်းကြီးဟိုဟာရှောက်ဦးမဒါရှောက်ဦးမအဲ့ဒါနောက်ကအဲ့ဒါမန္တမင်းရဲ့တပ်ပဲကိုသမာဓိကိုလန်းစင်ကိုဖြက်စီးပလိုက်ရှင်းတယ်နော်ကောင်းပြီဒါမနေ့ကအဲ့ဒါလေမနေ့ကလည်းပြီးသွားပြီအဲ့တော့မနေ့ကရောက်ရှိနေတာကတဏှာတဲ့တဏှာဆိုတာကလိုချင်တတ်မဲ့မှုနော်ဘာလဲလဲလိုချင်တတ်မဲ့မှုဆိုတာကိလေသာခေါင်းမအောင်တရားအထုတ်တာပဲကာမဂုဏ်တွေကိုလွန်မြောက်ဖို့ကြိုးစားလာတယ်ပြင်းရင်ညင်ငွေမှုလည်းတွန်းလှန်ခဲ့ပြီအဲခုနကဆာလောင်မို့သိမ့်မှုလည်းတွန်းလှန်လိုက်ပြီဘာမှမလိုချင်တော့ကွာအလုံးရှုပ်တယ်ဆိုတော့ဘာမှမလိုဘူးဆိုမဲ့လှုပ်ချလိုက်တဲ့အခါကျတော့လောဘကตาယာမှုတွေကိုတတ်မဲ့လာပြန်တယ်ဥပမာဆိုကြပါစို့တရားအထုတ်ရင်းနဲ့ဝင်လေလေးရွှတ်ထွက်လေလေးရှူချမ်းတာတွေခုနကကာမဆန္ဒနဲ့ပတ်သက်တာတွေကြော်ခဲ့ပြီအဲပြင်းကြီးညင်းငွေမှုတွေနဲ့ပတ်သက်တာတွေကြော်ခဲ့ပြီနောက်ထပ်ဆာလောင်မို့သိမ့်မှုလိုအပ်ချက်တွေတောင်းတတာနဲ့ပတ်သက်လို့ဆာခဲ့ပျော်ခဲ့ပြီကြော်ခဲ့ပြီတဲ့နောက်မှာဘာဖြစ်လဲဆိုတော့ဝင်လေထွက်လေလေးရှုဆိုဝင်လေထွက်လေလေးရှုနေတယ်ဟုတ်တယ်ဝင်လေလေးရှုရင်းနဲ့ဝင်လေထွက်လေရှုနေတဲ့နေရာမှာလောဘစိတ်လည်းမပါဒေါသစိတ်လည်းမပါမောဟစိတ်လည်းမပါဝင်လေလေးသိထွက်လေလေးသိကလေးနေနေရတာကိုကကိုငိမ့်စိတ်ငိမ့်နော်ကိလေသာကင်းကွာနေတာလေးသိလာတော့အဲ့ဒါလေးตาရလာတယ်တဏှာဒါလေးနဲ့ပဲနေကျင်တော့တယ်ဒီဘက်ဆက်မသွားကျင်တော့ဆိုတော့ကဘောဇင်နဲ့ပြောရင်ဝိရိယတန်ဘောဇင်ပြီးရင်ဝိရိယကလုံလဝရိယနဲ့တိုက်ထုတ်ပလိုက်ပြီးခုနဟာဒီနောက်ပိုင်းအဲ့ဒီဘောဇင်နေလာတဲ့ခါကျတော့တရားတွေတိုက်နှီးခိုက်နှီးတွေနဲ့သစင်စင်တက်လာမှာပေါ့ဗျာအခုလောလောဆယ်တော့ဒါတွေကိုခြုံကုန်ပြီးတော့ရန်သူတက်တွေကိုမြင်ယုံပြောနေတာဆိုတော့တဏှာကဘာလဲဆိုတော့အဲ့ဒီတမာရီလေးအနှဲငယ်တီလိုက်တာကိုလည်းตาရပြီးနေတတ်တယ်။ဩကိုယ်ကလေးငိမ့်စိတ်ကလေးခဏတစ်ဖြုတ်ငိမ့်နေတဲ့ဟာခိရိတာလေးခဏကင်းกว่าခဏကင်းกว่าသလောက်ငိမ့်နေတာလေးကိုလည်းตาရပလိုက်။ဩအဲ့ဒီตาရစိတ်ကလေးနဲ့ရှိတက်ရမယ်လမ်းရှုရမယ်လမ်းလောက်ရမယ်လမ်းကြောင့်မသွားတော့ဒီตาရမှုလေးတွေကိုငိမ့်စိတ်ငိမ့်မှုလေးနဲ့ပီတိတန်ရောပီတိတံဘောဇင်ပတ္တိတံဘောဇင်ဆိုတာမရှိဘူးလားပီတိပတ္တိဆိုတာပီတိဆိုတာအဲ့ဒီ၅ပါးအယုံကာမဂုဏ်ကနေတတိငါလေးငြိမ့်ပြီးတော့ကိုထားတဲ့အာယုံကလေးတစ်ခုထဲမှာပဲအာနာပါနအာယုံဖြစ်အာနာပါယအပါနအာယုံပေါ့တတိပဋ္ဌာအာယုံဖြစ်တတိပဋ္ဌာအာယုံပေါ့ဆိုတော့တတိပဋ္ဌာတရားမှလည်းဒီတိုင်းပဲအာနာပါနလိုပဲရုပ်ကိုရုပ်လို့သိနာမ်ကိုနာမ်လို့သိစိတ်ပေါ်ရင်ပေါ်မှန်းသိရုပ်ပေါ်ရင်ပေါ်မှန်းသိဆိုတာအလုံးမကြဘူးလားလုံရင်လုံမသိငြိမ်ရင်ငြိမ်မသိဆိုတာတတိပဋ္ဌာန်အဲ့ဒီတတိပဋ္ဌာန်လေးလုံနေတယ်ဆိုတော့အဲ့ဒီတတိကလေးနဲ့လှုပ်တာကိုလုံမသိတယ်ငြိမ်ရင်ငြိမ်တာကိုငြိမ်မသိတယ်မြင်တာကိုမြင်မသိတယ်ပူတာကိုပူမသိတယ်ပူတယ်လို့သိပူတယ်လို့သိပူတယ်လို့သိဆိုတော့ငါကပူတယ်လို့သိတဲ့နောက်မှာပူလာပြီဆိုရင်ဒီပူတာကိုအေးခြင်းတဲ့အတွက်အေးဖို့ရက်တောင်ရှာရမယ်ပန်ကာရှာရမယ်အဲကွန်ရှိတဲ့နေရာသွားမယ်ဒါမျိုးတွေမလုပ်ဘူးလားအဲ့ဒါကာမဆန္ဒနော်အဲ့တော့အဲ့ဒီလိုပူရာအေးတဲ့ပူလို့အေးတဲ့နေရာလိုက်ရှာရနော်ကိုကိုကိုလိုက်ပြုတ်ပြင်နေရတာကိုပြင်းကြီးတာကထံပဒါပြင်းကြီးခြင်းဟုတ်ကလား
And a pin ye jan at the car, and a pin ye monogany, but Babila Lesro, Huali, Lua Labia Mediali, Yigeli, Dawa, Oma, Yigan Yilita, Oma, Hadasa, Yilipsi, Oma, Hashusha Kalavi, Salamutemu, no, Hualu, Dalu, Lulavi. At the end of the car, Sabi or Dead Walla de Cajaro. Dari Apollo de Qua, Pelequa. So we are Pura, Purello, Emma, Pure, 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 Pure. Purave, purave, pure the ball, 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 and nilay de kajal. Oh, say ka don't know chami di bo malay malayo. Chane tamme mure, loje mure, lumacha mure, salamote laumra. Eh malaro, eh loli nilay biso, nilay dane. Dura kile dan, nenele palay dane. Di say ye ninja mulia, polare. Polai, Edibama, Tamemu winner. Pawanare. Tamemu winner, did I live in Nijeno, Janari Madijeno, Janari Malujeno? Oh. Dana, Dana, when now Shadwara. Hello. Lova Dana Lea. We bought the Nanyan, Lanzon di Yao, Matuao. The deep time, Lomale. No, the Chua. The Dilemia Niara would die on it, I see there. That you are worried at Tetan, the Antobo, Sigli, Tetuan, the Nujan, the Yalu Domes, who in Kosiga, Sigba Lepa, Amir and the Yabe, the Tetuan, the Sigli, Dianida, Zoro, Eri Kama, Tanali, the Kaman, and Sainabe, Tavet, the Anto, the Noma, Polagere, the Anto Chinjong, Yala, the Kuboma, Daya, Dente, we Nilai Pianele, Tanale, Ogo Piami, Yaguarabe. Dale, Manamea, Sarutata, Tuga, a sense in Katara, the Dain Yidi. Any Nogari, Duba Sepi Omele Suro. Any Didaya Muli, no money in a Didaya Muliha. Give it that Gongwara Mohu. Give it that Bahwara Mohu Suro. Babila Zotu Noga. Tina made up when I may. Pare. Tina made up Sura Koi Lila Simon Yi. Say Lila and Timon Yi. ကိုတို့တော်ကောင်းတို့လောကီဒီဘုဇင်တရားတွေကိုမန္တမင်းရဲ့တတ်တွေကိုလောကီရေးရာအရဟောတာလည်းရှိတယ်လောကုတ္တရာတန်တရားလွတ်မြောက်ကြောင်းအားထုတ်မှုနဲ့ဟောတာလည်းရှိတယ်အခုတိုင်းမဲ့လောကီမှာလည်းတို့တော်ကောင်းတို့ယင်ဆိုင်နေရတာဒီတိုင်းမဲ့ပထမကာမေသန္တာဆိုတာငယ်ရွယ်စွာတက်တက်ကြွကြွရှာမကွာဖွဲရမကွာလိုရမကွာကာရမကွာဒါလို့လိုရင်းကာရင်းနဲ့ထင်တိုင်းမပေါ့နော်လိုရမရောက်ပြန်တော့ပြင်းကြီးလာ ပြပြီးနေပြန်တော့လေဒီတိုင်းနေတော့လေမဖြစ်သေးပါဘူးကွာထပြီးလို့ဥမ္မာပါကွာဆိုဆာလာမှုတွေမှုသိမှုတွေလာပါရမယ်လာပြန်လို့နည်းနည်းပါးပါးလေးဝင်ဝင်လေးဟိုအားလေးရဒါလေးရလုံငန်းအစင်ဆောင်လေးတက်ပြောသမျှလေးဟုတ်လားဗျာမီဆိုတော့ဟုတ်လားဗျာမီပြောလားဗျာမီအဲ့တော့ကြဖရာမေတရားမေတန်ခါမေဖြစ်လာဗျာမီဒါတဏအဲ့ဒီကနေ့မိလာပြီဖြစ်လာဗျာနေဘာဖြစ်လာလဲဆိုတော့ရောင်းဝယ်က ဒါဒါပဲနေစဉ်လဲမနေ့သွားလိုက်ဒါရောင်းလိုက်နေလဲဆိုင်းထိုင်းလိုက်ဒါလေးရောင်းလိုက်နေလဲဆိုင်းထိုင်းလိုက်ဒါလေးရောင်းလိုက်ဝဲလိုက်ဒါလေးဆိုတော့ဘာလို့လေးလံထိုင်းမိုင်းလာတယ်ဒါလောကီရေးရမှာလေဒီတိုင်းပဲခုလောကုတ္တရာမှာလေဒီတိုင်းပဲကိုငိမ့်စိတ်ငိမ့်နဲ့ပီတိပသတိလောက်လေးနဲ့တာယာနေပြန်တော့အဲ့ဒီတာယာမှုလေးနောက်ကနေဒါကြောင့်မလို့ပထမဇန်ဒုတိယဇန်တတိယဇန်တက်တဲ့ခါဦးဇင်
ไอ้ ဘာ မှာ ညင်းငွေ့လာတာပဲ ဒီ အာယုံ တစ်ခု တည်း မှာ နေရရင် လူရဲ့ သဘာဝ ညင်းငွေ့လာတာ ညင်းငွေ့လာတော့ အဲ့ တိုင်း မှာ မနေဘဲနဲ့ ဆက်တက်ဖို့ စူးစမ်းရင် စူးစမ်း မ စူးစမ်းရင် ပြုတ်ကြမှာပဲ အဲ့တော့ ပြုတ် မ ကြခြင်းတော့ ဘာ ဖြစ်လဲ ဆို ဝိတက် ဝိစာရ ကြံစီ သုံး သတ် နေရတာ ခါ တာ ယုံ ရင် ချမ်းသာ နေ နောက် က ကိလေသာ ရောရှက်ဖို့ ကိလေသာ လာ ပြီး ပူး တတ်ဖို့ မြန်တယ် အဲ့တော့ ဝိတက် ဝိစာရ ကို ဖယ် ထား ကွာ ဆို ဝိတက် ဝိစာရ ဖယ်ဖို့ စူးစမ်း လိုက် ပြီးတော့ မှ ပီတိ ဒုက္ခ ဧကဂ္ဂရာ လေး နဲ့ နေရမယ် ပီတိ ဒုက္ခ ဧကဂ္ဂရာ ပီတိ နော် နှစ်သိမ့်မှု ပီတိ ဒုက္ခ ချမ်းသာ ခြင်း ကို ချမ်းသာ ခြင်း စိတ် ချမ်းသာ ခြင်း ဆိုတော့ အဲ့ ကို ချမ်းသာ စိတ် ချမ်းသာ နဲ့ ကို ထား တဲ့ အာယုံ လေး ဧကဂ္ဂရာ နဲ့ နေရမယ် ဆိုတော့ အဲ့ဒီ တိုင်း နေပါ များ ရင် လဲ ပီတိ ဆိုတာ လဲ ဝမ်းမြောက် နှစ်သက်မှု ပီတိ ဆိုတာ လဲ တဏှာ တဏှာ အဖွဲ ပဲ အဲ့တော့ တဏှာ အဖွဲ ဆို तू ကတဏှာ ဆွဲချ သွား အောင် မှာ ပဲ အဲ့တော့ ဒီ ပီတိ ကို ဖယ် ရမယ် ပီတိ က လောဘ လောဘ နဲ့ ရှင် နေတယ် အဲ့တော့ तू ဖယ် ဆိုတော့ ဒုက္ခ ဧကဂ္ဂရာ ဒုက္ခ ဧကဂ္ဂရာ ဒီလို သွားတာ အဲ့တော့ ဒုက္ခ ဆိုတာ ချမ်းသာ တယ် ချမ်းသာ ခြင်း နဲ့ နောက်က ဧကဂ္ဂရာ ဆိုတော့ ချမ်းသာ ခြင်း ဆိုတာ ချမ်းသာ တာ ခံစား နေရင် တခါ တဏှာ ဝင် ရော ပြန် အောင် မှာ အဲ့လို အစင့် စင့် ညံ လေး နဲ့ ရှင်ရှင် ပြီးတော့ အန္တရာယ် ကို ဖယ် ဖယ် ပြီး မတက်ရအောင်လား ဒီ တိုင်းပဲ
วิปัสสนาญาณมั้ยแหละဒီတိုင်းပဲပထမရှေးဥစွာတိလခိုင်မြဲအောင်ကာယကံတိလဝစီကံတိလမနောကံတိလမထိအောင်လားထိပြီးသွားရင်သမာဓိထူတော်ရတယ်ဘာလို့ရလဲစိတ်ကလေးကြီးခါခါနဲ့ခန္ဓာကိုယ်ထုတ်ခုတရားအားထုတ်တဲ့နေရာမှာထိုင်တဲ့အရိယာဘုပ္ပယ်ဆိုကြပါဦးထိုင်နေဆိုအရိယာဘုပ္ပယ်ကြီးညွတ်မြတ်အောင်ထားလက်ခြေကစနစ်ကြအောင်ထားဆိုတာတိလပိုင်းဆိုင်ရာထိနေတာနောက်ကိုမမထားခါမှာခေါင်းမမထားဒါတိလ ဒီတိလလေးပြီးသွားရင်စိတ်ကလေးညင်တဲ့အောင်ဝင်လေသည်ထွက်လေသည်မလောက်အောင်လားလောက်ရတဲ့ဒုတိယဆင့်ဝင်လေထွက်လေပြီးသွားရင်သူ့တိုင်းဒီတိုင်းထားလိုက်ရင်အဲ့ဒီဝင်လေထွက်လေမှာပဲထားရင်သူကဟိုဘက်ကဇန်လန်းကိုတက်တော့မှာနော်ဇန်လန်းမတက်ဘူးသူကဝိပဿနာလမ်းသွားမယ်ဆိုရင်ရောဆိုတော့ဝင်လေဖြစ်ဖြစ်ထွက်လေဖြစ်ဖြစ်အနိစ္စလမ်းကြောင်းမဟုတ်တင်ရတယ်အဲ့ဒီကနေမတင်အဲ့ဒီလိုမတင်ခ
ီဆိုတာနဲ့ဝိပဿနာဉာဏ်ပေါ်သွားတော့မှဆိုရင်ခန္ဓာကပြတာကြည့်တော့ဉာဏ်နဲ့ဆိုပြောင်းလဲရတယ်တစ်ခုတစ်ခုပြောင်းသွားရတယ်ပြောင်းသွားတော့မှဟောအနိစ္စမြင်လာမယ်ဒုက္ခမြင်လာမယ်အနတ္တမြင်လာမယ်ဒီလိုမရှိဘူးလားအဲမြင်ပြီးတော့မှတစ်ခါမုံအောင်ရှူဆိုမုံညာရအောင်ဆိုပြီးတော့ဒါကိုမြင်တာကိုများများမြင်အောင်များများမြင်အောင်များများမြင်အောင်ဝါယမစိုက်လိုက်တော့မှမြင်တာလေးတွေများလာတော့မှဒီပုံမှာတစ္ဆာစိုက်တဲ့အသည့်လာမှမုံညာဝင်မှာတစ္ဆာမစိုက်ရင်မုံညာမဝင်ဘူးဆိုတော့အဲ့ဒီလိုအစင်းစင်းမသွားရင်ဘာဖြစ်လာလဲဆိုတော့ပြင်းရင်ညင်းငွေ့မှုလာတာပဲဘာလာတာထိနာနော်ထိနာဆိုတာကိုယ်ကြီးလေးလံဆိုင်မှန်းချင်းဒါကြီးလှုပ်ပြီးဒီလိုပဲလှုပ်နေရတော့ဂျာတော့ဘာဖြစ်လာလေးလာတယ်စိတ်တွေနိုးကြားမှုမရှိတော့ဒါမှမဟုတ်အမြဲတမ်းလုံလဝရိယကနှိုးစော်နေရမှာဆိုတာသတိထားဝရိယစိုက်ပညာနဲ့ကြည့်သတိထားဝရိယစိုက်ပညာနဲ့ကြည့်မပြောဘူးလားသတိဆိုတာမမေ့တာကိုယ်လုံးနေတဲ့အလုတ်ကိုတွားနေတဲ့ရှောက်နေတဲ့လံပန်းတိုင်ကိုမမေ့တာဝရိယဆိုတာကအဲ့ဒီလိုလေးလံထိုင်းပိုင်းမှုနဲ့ကမ္မထမ်းကိုဆုတ်ယုတ်ပျက်စီးမသွားအောင်စိတ်ကိုနှိုးစော်ထားတယ်ကာယိကဝရိယစေတသိကဝရိယနောက်ပညာမှလည်းဒီတိုင်းပဲဒီတိုင်းလုံးနေရင်ငါစိတ်ကလေးလံနေပြီဒီစိတ်ကိုလေးလံမှုကလွန်မြောက်အောင်ဘယ်လိုလုပ်ရမလဲဒီတိုင်းလုံးနေရင်ငါယုတ်ကလေးလံနေပြီထိုင်းနေလွန်မြောက်အောင်ဘယ်လိုလုပ်ရမလဲဒါမို့လို့မြတ်စွာဘုရားသွားတဲ့နေရာမှာညာဥယျာမှာဇင်းညံသွားမယ်ဟုတ်လားညလေယံမှာခိရတပြခဏတပြုတ်ထိုင်ပြီးတော့မှတ်မယ်တန်းကောင်ကြော်သွားတဲ့ဆရာကကျတော့လျောင်းပြီးတော့ခဏတပြုတ်เนาะအနားယူမယ်အနားယူပြီးပြီးပြီဆိုတာနဲ့မနေ့အာယုံတက်မှာထားပြီးတော့ဇင်းညံသွားမယ်အဲ့ဒါမှလုံးနေတယ်လဲဆိုတော့ကိုယ့်ရဲ့ကမ္မထမ်းရှုမှုအာယုံကိုဆုံးနဲ့ပြက်ပြားမသွားအောင်เนาะလုံလဝရိယနဲ့အရိယဘုဂလိကိုပြောင်းပြီးတော့ရှုမှတ်တဲ့ကမ္မထမ်းကိုတိုးတက်မှုရှိအောင်စူးစမ်းသွားတာအဲ့ဒီလိုမစူးစမ်းဘူးဆိုဘာဖြစ်လာလဲကိုယ်ကြီးလေးလံထိုင်မှန်းခြင်းစိတ်ကြီးလေးလံထိုင်မှန်းခြင်းထိနာမိတ်ဓာအောက်ကိုလုံးလုံးကြဆုံးသွားအဲ့ထိနာမိတ်ဓာလာပြီဆိုထိနာမိတ်ဓာနောက်ကနောက်ဆက်တွဲတွေလည်းတပုံကြီးဗျထိနာမိတ်ဓာပြီးရင်ဥဒိစ္စကောကုသနောက်ကဝီဇိကိစ္စဟောမလာဘူးလားအဲ့တော့ထိနာမိတ်ဓာကိုယ်လေးစိတ်လေးဆိုတာဒါမှမဟုတ်ယောဂီတွေများဆုံးကြဆုံးနေတဲ့လမ်းစဉ်ဟာအဲ့ဒါပဲလေလေဝင်လေထွက်လေ10မိနစ်15မိနစ်လောက်ရှူလိုက်နော်၄၅၁၀ကြိမ်ဖြစ10မိနစ်15မိနစ်ရှူလို့စိတ်ကလေးညင်လာပြီဆိုရင်ပေါ်ရရှူနေတော့အလုံးလုံးငန်းစင်တိနေတာပဲတိတော့မဟုတ်ဘူးဝိပဿနာယောဂီတော်တော်များများတရားကိုဖွင့်လို့တခါလေတရားကိုထဲမှာစိတ်ကိုနစ်ပြီးနာလိုက်ရင်တရားကိုနဲ့ပါသွားပြီးတော့မငိုက်ဘူးအဲဒီလိုမှမဟုတ်ဖဲနဲ့ဂွေပေါ်မှာလည်းအာယုံမဆိုင်ခန္ဓာကိုယ်ပေါ်မှာလည်းဒါလုံနေကြအလုပ်တွေပဲသမယိုးကြဒါပဲဆရာလည်းထူပြီးပြောเสียမှာမရှိဘူးဆိုတော့ဒီခန္ဓာ၅ပါးရဲ့ယုံနာ၅ပါးရဲ့ဖြစ်ပြက်ရဲ့တရားနာတဲ့အချိန်ကျတော့တိတ်ပျော်เสียကောင်းတာရှင်းအဖြစ်ပြက်နောက်ကမဲ့ပါဗျာဖြစ်ပြီးပြက်တာပါဗျာငါရှိလားမရှိပါဘူးဗျာယုတ်တရားနန္တရားတော့ယောက်ျားမဟုတ်မိန်းမမဟုတ်អော်နေရတာဘူးဗျာနော်ဘုန်းကြီးနဲ့မေးလိုက်ဖြေးလိုက်អော်လိုက်ဆိုတော့တရားနာခြင်းတော့မြူးနေတာတရားထိုင်ကြဆိုစေဆိုတာနဲ့တချို့ကလေရှေ့အထိုင်နေတဲ့ဘုန်းကြီးတော်အာမနာဘူးသိလားဒါလည်းစိတ်ပေါ်မှာမူတည်တာဒါလည်းစိတ်ပေါ်မှာမူတည်တာဗျာသိလားကိုရှိပါဆရာသမားရှိနေပါလားဘိမသတင်းသုံးပေါ်လှုပ်ဖို့ကင်ပဲတွေရှိတယ်ဒီလိုအများနဲ့စုပေါင်းဆိုတာအဲ့စိတ်ကလေးတွေရှိရတယ်လောကဓိပတိနော်လောကကြီးကိုအဓိပတိထားရတယ်ဆိုတာအဲ့ဒါအဲ့လိုမထားဘူးကတရားထိုင်အောင်ဝင်ဆိုတဲ့
No, di lo lipai ni deh, tu apa jasa nama sih? Tapi ni mampir tu pun tak. Eh, dah tu gay bi, gay doa tu, tu senyul lagi bi dah ini sih. Tapi cuaca lo, no, wah belau ye ni tu. Hari apa lo wah mampir tu? Aku thay lagi dah gua, aku uzen thay biar lagi dah gua tu. Pose sih mami dah, yuri urkuna tu kudu tau pujok kan, ha mida tu. Tu lo gay muda tu. นะง่ายเดี๋ยวสอนเรื่องดีเนี่ยโอ้อาทุนนี่เนี่ยมาดีสมารีจังสิสิเย่เนาะสมารีตีจีมูเย่นาลีมาสิกลิ้งยิงเราจูซานี่เนี่ยมาถ้าใครขานาโกเย่เป็นมันนวลเนี่ยมูดังมาขานาโน่ซัดสุดลุลุยิงทูบีตัวละถ้าลุยเนี่ยอาทุนนี่ยงกันนี่ตัวเรื่องดีถ้าตีได้เลยตัววันนู้เรื่องดีเอ้อว่าแต่ถ้าเห็นแต่นู้เรื่องดีง่ายยังตีได้เลยซ้ำซ้ำว่า ถ้าจีบีพงยูมีเสียบีนะเอ้ยนะนู่นนี่เรื่องลูกเด็กเอ๋ยยี่เนี่ยลูกว่าตัวรู้อาลูกว่าเลยซาทางกันเนี่ยตอนนี้มาดิข้าเลี้ยวดูรู้ยี่ไรดอกข้าเลยเส้นมันลูกดอกจิลูมันตัวดอกเนาะเอ้ยมาอยู่เลยเนาะของเลี้ยวดูรู้จิลูนี่เดินไรเดียวเอ้ยนะตัวรู้นี่แข็งแต่ตัวตู้ยูเนี่ยตู้เท่าเบี้ยยี่นี่เดียวเบี้ย ตัวเราเนี่ยตัวมันเล็กเราเอ้ามันเล็กเราจะเลี้ยงอะไรก็แกมันทั้งเสียตัวยงแดงแกมันทั้งเสียลูกแต่หนุ่ยไม่ติวไอ้เด็กกามาอีดีไอ้เด็กกามาอีดีนะเชยลูกดีใจรีเวตัวตัวมีเตี้ยมันนี่เลยลูกเทมาเว้ยนะเพียงเพียวจะรู้สึกเลยตัวไอ้ที่ยาซูเม ดาวส่วนตัวนั้นเล่าตัวเช่นตัวมีอะไรเล่าตีดีตาใจโดนอะไรมาเล่าวายเนี่ยเล่ามาเล่าเนาะดาวส่วนนั้นเนี่ยจะกลิ้งหันเนี่ยได้ยังล่ะเขาเนี่ยวันนี้มาเล่าอะไรบุมีตัวมาบุบอย่างอาจารย์นี่เล่าพี่เรามาแล้วแต่ยังชาเรามาตัวเอ้แล้วส่วนตัวจ้อสันอะไรบุเอ้ เดี๋ยวถ่ายโพสเซชันเนี่ยอุ้ยเนี่ยวิดีโอทำยัยพี่อามรู้เปล่านะเอ้อเปลี่ยนเส้นทางจีเอ้ยที่นั่นไม่ได้ก็จะรอเจ้าเสียก่อนนะเนาะเอ้ยถ้าจะตั้งลงตัวอยู่อุ้ยอะไรอุ้ยพี่เสียเลยอุ้ยพี่อามเนี่ยอุ้ยแต่งานวันวิดีโอนั่นว่าบอกเลยเจ้ามาแต่งานวันเดียวเจ้ามาหนีวิดีโอแต่ว่า โอ้เจ้าแม่โตเรมาตัววิโรเรียอาทุเชียงสองไล่เดียบนะสองวิเอเรียนเงียบยามีวิปยานละยานลาวิโรซาเดนได้ตัวแม่งาปริยาดิซาเบริไลซาไลอุเมโซวิโรนีโรเจ้ามาจีเรมีเกนจีเรียลาเรวิโรตะคาเรเจ้าสองแม่ยิ่งตาเตมีกุโรตยาบยานฮอแม่บานยากุยกวาลูลูโชนีโชนีเรเชมาพงยีเดบังอาอุเซงโอ ไม่บริษัทสมบัติเนี่ยนั่นเดียวโหระลาเลยโหจีนอพเชมาบ้าพี่อาลูนาทาราดีดอกมียาจีเบลูโมกุกวาเรงานนี้มาเก้าลูกวาเรงสักขันเดียร์เลยดาวอยู่ทารุไล่กูไปได้มาเลยกูสู้กูรับว่าพี่อาลูไล่กูไล่ดอกอะไรกูไล่เดนี่ยามาเว้ยสักกูเรสักขันกูว่าจีนเนี่ยเซมยาวสักขันอันนี้โตเรก้าโตเรลูกพี่อาลูกอะคุชินอันนี้มีว่ากาลันเบาตัว เพราะว่ากาลามชิวพ่อข้าจ้ะกาลามชิเรียกว่าเล่นเนี่ยตัวเล่นเนี่ยตัวมาขี่ตัวตั้งไม่เนี่ยเสร็จแล้วเล่นสิตัวตอนนี้เราไอ้ที่ตัวมาเตรียมห้องนี่ละน้องหูอายาเราไม่อยู่เนี่ยเด็กอะวัยยังสุดอายุอะไรแต่นักข่าวจะนิสัยแต่นักข่าวที่ตีมวยละอยู่อะไรวันตัวก็เลยแต่นักข่าวน่ะมวยนี่ละตีตายาจะเก่าเนี่ยได้ไหมชอบกันนี่ละปะน้องตายาจะสอนแต่นักข่าวน่ะลีมวยนี่ละเอริมา เดี๋ยวเขาเนี่ยพี่เชนอ่ะตัวเวชชงเปล่าเลยมั้ยตัวจันทร์นี่บุษย์นี่มาบีเวนี่มาสู้เลยเนาะไอ้ลูกตัวเรื่องเชียงมาเดี๋ยวเราคงเอาหนี้เรื่องมันหนี้วิโดคนนี้เดี๋ยวสักครั้งเดี๋ยวดูดีอะไรเยอะมายาวตัวเลยแต่ทำไมเดี๋ยวเดี๋ยวว่ากูว่าเลยไอ้ดามไม่ยอมสู้เลยยอมมาพงศ์นี่เดี๋ยวว่าไล่กูไปอ่ะกูไปด้วยไอ้เดี๋ยวว่ากูไปไม่ได้เนี่ยไอ้ยันนี่ไอ้นี่ยังงูตัวขาเล่นเล่นละยาวอ่ะ ยาวไปสุดหรอฮอนี่ดูไหมง่ายเฉาเยี่ยมยาวนี่จ้ารอ
เบี้ยไปรู้ตระเรียนจามาไม่ดีบุโหวัดเล่นเนี่ยไอ้เยรอเนี่ยที่เบิกก็มงยวนเนี่ยเนมาปงมันเตียสักขันนี่ปีนี่เนี่ยเสียรอจีนี่โหเบิกก็วัดเล่นเนี่ยแหละ2ปาสิเด้ตุตุตรุปีนี่เนี่ยเตียสักขันที่เบิกก็ไอ้เยรอมงยวนเนี่ยแหละ2ปาสิเด้ไอ้วัดเล่นเนี่ยปฐมลูกฤยောက်ล่ะยောက်ล่ะพี่တော့มาเตียสักขันบ่ตรุสักขันบ่นี่เป็ดတော့มามุโลลาพี่တော့ข้อไปจ้ะบุ ဒီမှာဦးဇင်းလေးတရားဟောနေတယ်ဆိုတာကြားလို့တဲ့ဘယ်ကကြားရမသိဘူးကျုပ်ကအဲ့ဒီကြားမှာစဟောတာဟိုတော်ရဲလာပြီးတော့မှလိုက်အကူကြီးတောင်းလို့လာဟောတာဟိုဘက်ကဟောနေကြဆရာတော်နှစ်ပါးလုံးရှင်းစင်နောက်ဆက်ပြန်တော်မူသွားလို့တဲ့ခင်ဗျားတို့ကအီမင်းနေနဲ့အဲ့နှစ်ပါးပြန်တော်မူသွားလို့သူတို့ပွဲတွေအကုန်လုံးကိုကျုပ်ကလိုက်ဟောတော့မှာနော်ကျုပ်ကိုပြင်လိုက်ပြီ ပဲနေတော့အဲ့လိုပြင်းနေတယ်ဆိုတော့လည်းလိုက်လို့ပေးရမှာပေါ့လို့ကျုပ်ကတော့ခုမှစဟောတာတော့ဆိုတော့အော်သိတယ်တပည့်တော်တို့အရှင်ဖះကြောင်းကိုယ်ဟာဘယ်ဘယ်လိုသိတယ်မသိအဲ့ဒါနဲ့လက်ခံလိုက်ပြီးတော့သူတို့လက်ခံပြီးမကြမ်းဘူးဒါစပိန်နေနဲ့လာကြတယ်သူတို့အဲ့ဒီခေတ်ကအဝေးကြီးသူတို့ပြန်သွားလို့မကြဘူးဒီဘက်တနေရတခါလာပြန်ပြီဆက်ပြီးတော့အဲ့ဒီဘက်မှာလည်းဟောနေတဲ့နှစ်ပါးလုံ
ဟိုဘွဲလိုက်ပေါ်ဒီဘွဲလိုက်ဟောလိုက်ဟောလိုက်ဟောပေါ်အဲ့ဒီပြည့်တဲ့တရားတွေစကားနေမပြတ်မှမပြတ်စေခြင်းလို့လိုက်ဟောအဲ့တော့ကန်ရတဲ့ယောဂီတိုင်းကသူတို့ဟောခဲ့တဲ့အကျဉ်း20စိတ်18ကျင်းအဲ့ဒီလိုတရားပွဲတွေကြီးကန်ရအဲ့တော့ယောဂီတကယ်တဘာရင့်နေနဲ့ဘုန်းကြီးနုနုလေးနဲ့တွေ့တာပေါ့ဗျာနော်ဥစဉ်နုနုလေးနဲ့ဥစဉ်ကယဟန်3ဝါအဲ့သူတို့ကဟိုမဲ့ဝါရင့်ယောဂီကြီးတွေဆိုတော့သူတို့လုံးသမျှခံရတာပေါ့ဗျာနော်သူတို့လိုလေးလုံးနေဆိုအော်ဟုတ်နော်မရိအမေကြီးကငြိမ်လို့နော်ထိုင်နေတာမရိဒီလိုလိုအားထုတ်နေတာကြားပြီနော်ဆိုတော့ယောဂီတွေကတော့တဘာတော်တော်ရင့်လာတဲ့အခါမှာသူတို့တွေဘယ်မှာလမ်းဆုံးနေတာလဲဆိုတဲ့အဖြစ်ဦးဇင်းရတဲ့ကိုတာဝန်ယူရတဲ့အလုပ်ကိုတာဝန်ယူပြီးသားပြီဆိုရင်တာဝန်ချေခြင်းတယ်အခုသူတော်ကောင်းတို့ကိုတချို့ပြောတယ်ဘုန်းကြီးတရားစခန်းဖွင့်ပါလားဦးဇင်းပေးထားတဲ့စင်ကြီးကအဆောက်အအုံမပြည့်သေးမပြည့်စုံသေးဘူးဆိုရင်စင်ကြီးပေးထားတာဒါတကယ်စင်ကြီးကန်ထားတာအမှန်ကဦးဇင်းပေးခဲ့တဲ့တရားစခန်းတွေအကုန်လုံးဘာအဆောက်အအုံမှမရှိဘူးသိပ္ပံရေးအောင်မှာထလက်တဲထိုးပြီးမြေကြီးပေါ်မှာအဲ့မြေကြီးပေါ်မှာစားပြီးလှုပ်လာတာတရားတကယ်လှုပ်ချင်ဘာမလို့အခုလည်းလှုပ်ချင်ငါလှုပ်မယ်ဆိုဖြစ်တယ်လှုပ်မယ်ဒါပေမဲ့တရားစခန်းလို့နာမည်ပေးလိုက်ရင်ခင်ဗျားတို့အခုလို့နေလို့မရဘူးငါပြီးပြီးရောတော့မလုပ်ဘူးလို့ထားဆိုရင်ထားအဲ့ဆိုရင်အဲ့ထိုင်းဆိုရင်ထိုင်းနော်ရောက်ချိန်ဆိုရောက်ရမယ်ပြန်ချိန်ဆိုပြန်ရမယ်အဲ့ဒီတိုင်းမလုပ်ဘူးဆိုရင်ဘယ်သူမှလက်မခံဘူးသွားအဲ့ဒီအကျဉ်း20စကန်းနေဆိုတော့အကျဉ်း20သာရှိနေတာခုနှစ်ရက်ကိုပထမ2ရက်လောက်လာတယ်အဲ့2ရက်သမားကပြန်သွားတယ်နောက်တခြားတစ်ရက်ကလာပြန်တယ်နော်သူကလာပြီးစားမိတယ်လို့မြည်နေကြတယ်နော်နောက်ဆုံးရက်မှာတရားစခန်းတို့တော့နောက်ဆုံးရက်မှာလာတော့မယ်ဆိုတော့တရားစခန်းကိုဒီလိုလုပ်နေတော့ခြေရလူတွေဘယ်လိုလုပ်သွားတော့တော့ကျုပ်ကမသိငါလက်မှာလက်မခံဘူးလို့မင်းတို့ဆိုတော့လုံလဝရိယစိုက်ပြီးတော့သူတို့တွေကိုမနေ့၄နာရီကသူတို့စပြီးထိုင်ပြီးဆိုကြရင်ညနေ8ချိန်ကြီး9နာရီအေးရမဆိုပတ်စစ်ဘယ်ဘုန်းကြီးမှစစ်ဖို့ပေါ့ဘူးတော့ဒီကိုတော်လေးနဲ့ကြမှာသူတို့နားထောင်တာမှမဟုတ်ပဲကမ္မထမ်းပေါ်မှာအာယုံရှိတာမဟုတ်ဘူးအဲ့လိုသာပြောတာမအိပ်ဘူးတယောက်တယောက်စကားတွေပြောနေကြတာမနေ့ကျတော့မထချင်ထချင်နဲ့ထလာပြီပါလို့ဆိုငိုင်းတနေ့ကုန်ငိုင်းညကျတော့အေးရဝပြီလေနေ့လေတနေ့ကောင်ကတရားနဲ့ပြောထားတာဟုတ်ဘာနဲ့ပြောတရားနဲ့ပြောထားတာဘာလို့ဆိုဆရာတော်ကြီးကိုဖြွင့်ပေးထားတော့ဖြွင့်ပေးဟိုကမေးလိုက်တယ်အရင်တော့ကမ္မထမ်းဆရာတွေဘာလို့လို့ဆိုတော့ तू ကဟောချိန်ကျမှလာဟောတာနဲ့ကြံတဲ့ချိန်ဂွေနဲ့ပြစ်ထားတာအေးပြီးရောပေါ့ကွာလို့နော်ဘာဖြစ်ဆိုဒီဂွေလေးနဲ့တခါလဲဆရာတော်ကြီးကလေဘယ်လို့ तू ဟာ तू အော်အော်ငေါ့ငေါ့ယောဂီတွေအတွက်ကြတော့အိတ်ဆေးပဲမဟုတ်ယောဂီက80ရာခိုင်နှုန်းကအိတ်နေတာများတယ်တရားထိုင်ဒါဥစဉ်တွေ့သလောက်ယောဂီဟောင်းသွားပြီဆိုကြာသွားပြီဆိုလေသွားနောက်ကျွမ်းတာလည်းတစ်ခုရှိတယ်ဘာကျွမ်းလဲဆိုတော့ဆရာတော်ကြီးတရားကိုပြီးတော့မယ်ဆိုရင်သူတို့ဘယ်လိုလုပ်သိလဲမသိ
ဟိုကလေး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 ဟ
ရှိတယ်ဒီလိုဟိုမှာဂလူဆန်းနာဘူးယူကြတယ်အဲ့တော့အမေဖြေသွားလာပြီဆိုရင်သူကပြီးတော့မယ်ဆိုတာသိနော်ပြီးတော့မယ်ဆိုတော့ဘာလို့လဲဒီငိုင်းနေရာနေချီးပြီးလေးမှတ်တာကဲဒီနေ့ဒီနေ့တော်ကြအောင်ဆိုကွက်တိအာဘုရားထိုင်ကြည့်နေနေဟာဒါနေတဲ့တပါတော့မဟုတ်ဘူးနော်ငါနေတိုင်းအလိန်ခံနေရပါလားဆိုတာသိသွားသူကမတ်လာပြီတာရုတာရုတာရုဆိုရင်တခါအေးဝါသွားပြီကြီးတဲ့နော်အဲ့လိုလူကပြီးရင်ချက်ချင်းမဖြုတ်ဘူးနော်ဟိုယုံနေကန်နေရတဲ့တချို့ကနာလို့လေယုံကန်နော်ဟိုလဲဒီလဲဇွန်ကျွေးတွေပြန်ဆိုအဲ့လိုလူတွေကကြတော့ဒီနေ့ဒီရင်ကြော်ကြအောင်ဆိုဘောသူကဒီရောက်အောင်ကိုမနေကြိတ်ထားရတာဦးနော်ဒီတဏှာကြီးမပြည့်ပြည့်အောင်ကြိတ်နေရတာဒုက္ခမြတ်ဟိုတယောက်ကကြတော့ဒီတဏှာကြီးအေးစေးစေးဆိုတော့ဟိုလူတွေလက်အုပ်ချီတဲ့အချိန်မှာ तू ကမှငြိမ်အဲ့တော့ဘေးကလူကကြည့်ရင်ဘာဖြစ်လဲဆိုတော့အိုးအမေတို့ကလေအာထုတ်သက်ကြတော့ငြိမ်နေတာနော်အေးဒီလိုပဲဝေဒနာကြောအောင်ရှုမဲသူတို့ပြောလိုက်ရင်ဝေဒနာကြောအောင်ရှုဒါဆရာကြီးတွေစကားဆရာကြီးတွေလက်သုံးစကားဝေဒနာသာကြောအောင်ရှိလိုက်ပါအေးတဏှာကြီးဆိုတော့ဘာမှမဖြစ်ပါဘူးမေနော်အဲ့တဏှာကြီးတမနှစ်နာရီထိုင်ခိုင်းတော့ပြဿနာတက်လာတယ်။ဘာလို့ဆိုသူတိုင်ပင်မကြိုက်တော့သဘောပါလား။ကဲအဲ့တော့ဌိနမိတ်တာနော်ကိုယ်ကြီးလေးလံထိုင်ပန်းခြင်းစိတ်ကြီးလေးလံထိုင်ပန်းခြင်းအဲ့ဒီလေးလံထိုင်ပန်းခြင်းအောက်မှာကြာဆုံးသွားတဲ့လူတွေရောမရှိဘူးလား။ရှိတယ်ဒါယောဂီသက်ရင့်လာလေးလေးနော်အဲ့ဒီစိတ်လေးလံထိုင်မှုကိုလေးလံထိုင်မှုကသူကဘာဆက်လို့မှလည်းမသိတော့ဘယ်ဘုံကြီးလာလာဒီခန္ဓာ၅ပါးရဲ့ဒီယုတ်နိုင်ရဲ့ဒီသစ္စာရဲ့ဒါပဲပြောနေတခါလာလဲခန္ဓာ၅ပါးဒုက္ခသစ္စာနော်ဒီပရိစ္ဆေသမုပ္ပါနောကျင်နေပေါ့အေအဝိဇ္ဇပစ္စယသင်္ခါရသင်္ခါရနဲ့ဝိညာဉ်တစ္ဆာဟာရှုပ်ရှက်ကိုခနော်ဒါပြီးရောသူကနောကျင်နေဆိုတော့ဒီမနမင်းရဲ့တက်ကလည်းကြောက်เสียအမတန်ကောင်းတယ်လို့သူတော်ကောင်းတို့ဒါလေးမှတ်သားထားဖို့လိုတယ်ကဲနောက်တစ်ချက်ကဌိနမိတ်တပြီးရင်ပါလဲဆိုတော့ထိတ်လန့်မှုတဲ့ပါတဲ့ထိတ်လန့်မှုဆိုတာကတဏ္ဏနေရင်တောင်ခမရတို့ထူးကြတဲ့အတန်လေးလန့်เสียပုံကနေဒိုင်းကနေဖြောင်းကနေခွန်းကနေဆိုရင်မလန့်တတ်ဘူးလားလန့်တတ်တယ်အခုအငိုင်းနေတဲ့လူတွေပြနော်ငိုင်းနေတဲ့လူဆိုတာဒီလိုငိုင်းနေမှငိုက်တာမဟုတ်ဘူးခုနပြောသလိုအသားလေးပုတ်ပုတ်ကလေးထိုင်ပြီးလို့နေလဲဘာဖြစ်နေလဲငိုက်မျက်နှာလေးကိုတစ်ခါဆင်းပြီးတော့နော်တရားအားထုတ်လို့တမာရီတည်နေတဲ့မျက်နှာနဲ့ဌိနမိတ်တလက်အောက်ကိုကြာဆုံးနေတဲ့မျက်နှာတခြားစီတခြားစီပဲအဲ့ဌိနမိတ်တလက်အောက်မှာကြာဆုံးနေတဲ့မျက်နှာဒီမှာမျက်နှာမှာတတိမရှိတော့တွေ့ဝေးနေအဲ့ဒီချိန်မှာတခုခုထူးကြတဲ့အာယုံလန့်เสียပေါ်ပေါ်လာရင်ဘာဖြစ်တတ်လန့်တတ်သလိုပဲတဲ့ဌိနမိတ်တနဲ့တွေ့ဝေမှုနဲ့လန်းဆုံးနေတဲ့ယောဂီဟာအချိန်ကြာလာတာနဲ့အမျှတရားထိုင်ရတဲ့အလုတ်ကိုကြောက်လာတယ်လန့်လာတယ်ဟုတ်ဘူးเดี๋ยวซี้กูไล่ออกมากูๆๆเนาะเนี่ยအချိန်ကြာလာတာနဲ့မြဆိုးရိမ်ထိတ်လန့်မှုတွေကြုံလာတယ်ဘယ်လိုဆိုးရိမ်လာလဲငါတို့ဟာ
Di bawah ya naik nama macam mau, no? Di langsung no, jauh dong macam tu. Pipi aga mau mama mau main. Di nama dia mana langsung ni lo mau mula, mau yang siu yang mula, macam ni mau dia. Tua bala, elo, kuku, asal muri yau labi, asal muri naga, wibadana yogi dai. Yogi dai sura, aido, tuwe ngai mimu awma cha sou ni de yogi dai, lo de lo biawa me, atau durai lo ma biawa u, no atau yene aido china mida awma cha sou la de yogi dai ha ba biawa la, siapa? Di mana lo lo, bawa ku kau yen tawa u, pare? Di ni di ni da, ti di mimi hobi ba piya. Bapak itu jauh ni, malu kan? Tiada mah, jauh ni deh. Kau kemarin di hari na apa kemarin tanda ya surah mati ulah, tanda ya ti deh. Ti lah di bawah mampir mana suatu mana tiada mah surah ti taro, ti bihun tanda ya mah song ti bu surah mati ulah, ti deh. Ti lah kau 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 berdoa mah surah si cahbi lah, macam cah ti lah, jauh lah. Di dia le yuyu cunjau melom naik, di nama dia le awak le melom yau naik, tuh apa la? Elok, apa la? So, di kemudian le wui la, coba wui ngang dana le secaya allah kau mah, ku lubuai le biar di lubuai le biar kemudian le wui doa, kemudian udah pipi apa la? Jauh la, thaya mau, jauh la, ngaruh dia thaya mau. Jauh ni biasa lah. Thailand dia lalu tu semua ada tenau piya. Jauh ni kemari dia sihir. Tiada doang. Tiada macam Thailand lalu piya. Dia amal lalu piya buat. Ha, mana dia? Dia kemari. Thailand mana dia amal mahu pe? Tahu apa dah lah? Di luar kalau Thailand, Thailand yang oh dia show ni lalu mian ulah. Langsau ni yang oh. Yang ada, eh yang ni show yang oh. Yang ni dah berlalu Thailand lah. Eh ini dia, dari mana lalu pu? Bapa lalu pu? Tadi penyaga dah sini ye, dah, pamat, oh di kemarin mah, jauh yang Thailand ni dia jauh, masih bu, tadi penyaga masih bu soi no, dah di pemawa kemarin pemawa jauh sumi do, dia aduk dek lu ne, wikwa tu ada de, sura awak mesti jauh lah, eno, jauh yang Thailand buri le lara de, eri naga balam le sura, yang mata ni ya, barek. Yang mana anda yang sura buisi kesa? Ngaruh di bawah mepu ya meluri, mau lau bau. Ngaruh di siannya dong mabi utane. Tua bala. Lu kemudian kemudian asan asan ni bo. Kemudian day de asan asan ni bo bolar. Nampak je, tuju ya de dar. Di dek mai yang dekau dong dia nala bale, ku balu melan. Jadi lalu apa? Jadi lalu nekait dia dia syarha lah. Oh, ini hobi. Erana lila jire belu dia mew nani dani belu adun dani. Tujuare pisen liri bo, sambiare jinzen liri bo. Belu ramu biora bo, belu re holu re dilu re buka dalu pi masulu, no? Eri nau mata ya bi tualai deka jero. Mereka dua orang tanya di piang biru, wui piang biru ni dia. Tanya aku, atu siapa ni? Atu cai lagi. So yang, tika kekai ro mau wui biru. Aku mana mienya dia, pertama uzung dia si piang yang tuan. Pertama uzung dia kabar. Kama kamesana zura ayong atu ulu jenah. Paulu jenah. Tadi kan, oh, aku jadi sih mau usia roh piaji tiada roh di mau di tadi perhati tiada libane. Biasa piaji asoma bo, biasa piaji asoma ada insoin tila lojuan sauntaya metamari turau me wibadana wibadana masoin anisa lekana doka lekana nada lekana ibu nabale. Di doma shuni boleh.
ဒီတဲ့ထူးစရာပြီးဟောစရာလမ်းမရှိဘူးလမ်းရှိကိုမရှိတာဒီလမ်းပြင်တခြားလမ်းမရှိဘူးဧကယနောယံဘိခွေမဲ့ခေါ်ဆိုတာဒါပဲဒါပေမဲ့အဲ့ဒီမှာပဲရှုနိမနီကိုပရိယေမျိုးစုံဒါကတော့သုံးသပ်ကြတယ်သုံးပါကိစ္စမရှိဘူးဒါပေမဲ့အဲ့ဒီအနိစ္စဒုက္ခအနတ္တကင်းကွာပြီးတော့မှတခြားသောနိလန်းနဲ့ဥပမာဘယ်လိုအရိယာဘုံနဲ့မျိုးနဲ့မှတရားတို့ရမယ်လို့ပြောရင် မှားသလားမှန်လားမှားလားစဉ်းစားတော့အရိယာဘုံနဲ့တရားကိုအဆုံးဖြတ်ပေးလို့မရဘူးသဘောပါရဲ့လားကျင့်စဉ်တွေဘယ်လိုကျင့်စဉ်မျိုးနဲ့မှမဉဏ်ဖွညာရမှာပါလို့ပြောလို့မရဘူးဒါကြောင့်ဘုရားသုတ်လိုမျိုးမှာမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကိုမေးလို့မြတ်စွာဘုရားဟောတတ်တာရှိတာပဲအရှင်အနန္ဒာတို့မြတ်စွာဘုရားတို့မေးထားတဲ့တရားတွေအရှင်ဘုရားဆုတောင်းပြီးတော့မြတ်သောအကျင့်ကိုကျင့်မယ် အကျင့်လမ်းဆုံးကိုရောက်မလားတဲ့ဆုမတောင်းမဲ့ကျင့်မယ်ရောက်မလားတဲ့မတောင်းတောင်းလုတ်ပြီးကျင့်မယ်ရောက်မလားတဲ့ဆုတောင်းပြီးကျင့်ကျင့်မတောင်းမဲ့ကျင့်ကျင့်မတောင်းတောင်းလုတ်ပြီးတော့ပဲကျင့်ကျင့်နှလုံးသွင်းမှမှာမရောက်ဘူးတဲ့ဗါနဲ့အဲ့တော့အရိယာဘုံမှာလဲကြာကြာထိုင်မှရမယ်ဆိုဆုံးဖြတ်ချက်ကောမှန်သလားထိုင်စရာမလိုဘူးဆိုတော့ဆုံးဖြတ်ချက်ကောတရားထိုင်စရာမလိုဘူးလို့ပြောလို
าถ้าพยายามลุกเสียเลยไม่พบเอาเดี๋ยวอาชุดดาบอาชุดเสียมันลูบูลูบอย่างก่อมาเนี่ยบีบีนั่นน่ะอาชุดมายาบ้าไม่ลูบอย่างก่อเออแล้วบีบีนั่นน่ะสุรเนี่ยมาตุนี่ตุนั่นเนี่ยตุสีเลยลงเล่าอ่อนเนาะอาศัยมูลเราเล่ามาไปแต่ว่าบาดละเอามาอริยาบุมาเนาะอริยาบุชีชีสุราคุณอาเบื่อเลยตนายเล่ามากูกูกูเนาะตนายเล่าเชิงดาดากะตนายอัธุดาอมันตนายอัธุดาอมันลูกเบื่อเราไม่บุเนาะตนายอัธุลูกกูขานากูมาเป็นบ้ามูเป็นบ้ามันเลยไม่ชิบูยามบินยานเลยสุบาสุจาบาสุทีริมิมิชินีเรลูยงจีทายเนเนลีโตบีอัธุจีไรอาดูจีไรเดียขามาดีขานากูว่าตัวนกูรู้ว่าจะนายมาเลี้ยงยานี่ลูกทุจริตพ่อพี่มูรีมาพี่อาเป็นเมย์ย่าเราไม่ตีดอกบุรีตัวที่นั่นไม่ได้เวียนมาไม่ตีเวียนเลยเราพี่เนาะแต่นายเราก็เราดูว่าเราไม่พิมพ์น้อยเอซีไปแต่ทุจริตเวทนามาปอลูกูปอองลูกอะไรสุดเลยจะจะงามอยู่ในเลสีที่เราพี่ไอ้เราเวทนามาปออุสุดเลยเฉยสิล่ะไม่ใช่บุไอ้แม่ตัวเวทนาไม่ตีถ้าเลที่นั่นไม่ได้จะมีอยู่ไปที่นั่นไม่ได้มาพิมพ์อะไรมีอยู่ไปเนาะชูเราชูในดาวไปดาวไม่เยี่ยมสุดอะไรที่นั่นไม่ได้ไปไอ้เนาะเชื่อเชื่อริยาบุกต้องมีดอกเท็กซิงสันตัจียาริยาบุกชีไรเดียข้ามาทุจริตเวทนาพิจารณาเวทนาปอล่าได้เนี่ยริเวทนาโอชูนัยมีละมันนัยมีละจอล้านนัยมีละจอล้านนัยมีส่วนยังอ่ะตู้บอมาเนาะวิปัตนานุวิปัตนุปขันยานลบย้อนเลยวิปัตนาอุปขันยานเนี่ยเนาะตู้ยกดีเวทนาเยพิชเชนพิชเชนตบโอ้จะเก็บไปไม่นัยนัยมีนัยมีละสันตียามะเอออริยาบุชิชิลูยินแล้วลูมั้ยไม่ลูยินแล้วไม่ลูอารมณ์ก็ยริบะပြောလို့ไม่อยากรู้ญาณปัญญามาตนาอีဆိုတဲ့အတိုင်းတာဟာသူတော်ကောင်းတို့อ่ะตนาอีဆိုတာပြောเสียကปริยะ2မျိုး3မျိုးဖြစ်နေတယ်ဗျญาณမပါတဲ့လူเนาะတတိပဌံအာနေတဲ့လူအတွက်ကြတော့တချို့อ่ะမြန်ကြီးမြန်နေဘာလို့မြန်တာလဲဆိုတော့တွေးကြံတွေးနေတာဟုတ်เนาะပြန်လွင်ခြင်းဥဒ္ဒစ္စကိုကိုစနဲ့အတူတွေးကြံတွေးကြံကြံကြံနေပြီဆိုတော့တဏှာကြီးကုန်လို့ကုန်မှမသိလိုက်အချိန်ဖြုံးလိုက်တာဟုတ်ဗျအခုခင်ဗျားတို့ငိုက်နေတဲ့အချိန်အိတ်နေတဲ့အချိန်အချိန်ကုန်သွားတာသိလားမသိဘူးမသိဘူးဒါပေမဲ့အခုတရားထိုင်နေတဲ့အချိန်15မိနစ်ကြာတော့တော်တော်နဲ့မကုန်ဟင်ဟုတ်ကလားตนาอีบ่ติไล่ไปแม้15มินิจะมาจาเลยดิ15มินิจาไล่ตาโหโหล่ะบ่ติพ่อนี่อ่ะงารู้ညิ่นนี่ล่ะทีนี้ดอบาล่ะตะแกอปลายลุ่นนี่ตะแกอะต้องปุ่นนี่ในปู่กูจ้ะรออะฉิงอ่ะสักกะมะละมินิมะละอะลุ่นลุ่นนี่တော့ตําโบชื่อนี่ล่ะอูเปียดอบาเอล่ะเออไอ้นี่ตําโบชื่อได้อะฉิงเลยซะรอအလုံးလုံးတန်ဖိုးရှိနေတဲ့အချိန်ကြရင်အချိန်က15မိနစ်ဆိုတော့15မိနစ်တန်ဖိုးရှိတယ်5မိနစ်ဆိုလဲ
5 minutes, 10 minutes, 15 minutes, 20 minutes, 30 minutes, 40 minutes, 50 minutes, 60 minutes, 70 minutes, 80 minutes, 90 minutes, 100 minutes, 200 minutes, 300 minutes, 400 minutes, 500 minutes, 600 minutes, 700 minutes, 800 minutes, 900 minutes, 1000 minutes, 2000 minutes, 3000 minutes, 4000 minutes, 5000 minutes, 6000 minutes, 7000 minutes, 8000 minutes, 9000 minutes, 10000 minutes, 11000 minutes, 12000 minutes, 13000 minutes, 14000 minutes, 15000 minutes, 16000 minutes, 17000 minutes, 18000 minutes, 19000 minutes, 20000 minutes, 21000 minutes, 22000 minutes, 23000 minutes, 24000 minutes, 25000 minutes, 26000 minutes, 27000 minutes, 28000 minutes, 29000 minutes, 30000 minutes,
เออเฉยอมายีลงมายะเมลุตัดมัดลุเลยไม่เอาเนเนลีเนี่ยก็ย่าไม่ทวนได้มุล่ะไอ้เนเนลีฮะอะต้องชะได้ดุดุอมายีเว้ยเฉยอมายีต้องนี่ไปแม้เนาะตวยเวจินลีลันจินไทมันจินเนี่ยเฉิงกုံว่าเองอะละกะเว้ยนูกระเหมรุญาไอ้เล่เดเฉิงอ่ะบ่าต้องจะไล่บ่ามาต้องจะไล่บ่เฉิงบ่าวมะสวากုံว่าแกกูนี่เลยจ้ะรอตู้เฉิงเนี่ยตู้ชิปไปมีเฉิงจ้ะไอ้บ่าเว้ยจิไล่อ๋อเทมเฉ่เฉิงชื่อเดโอชอเฉิงชื่อเดเนาะ อ๋อมีผู้ใต้เจิญชื่อเดวยาวุษะเลุ่ยเฉิงชื่อเดอ่าปั้นเป็นไส้เจิญชื่อเดตะเรนสาผัดเจิญย่าเดอฉิ่งนี่กูอมายิเว้ยนี่เลยจ้ะรอเลุ่ยนี่กูอมายิปี้ตัวเลยญาจ้ะรอบ่าเอาลงมาหู้ไอ้ตาตะคูเรเนี่ยเฉิงอมายิกုံว่าตบบ่าล่ะเออญานปายเนี่ยนะลงด้วยหมั่นเองเนาะเบลูอริยะบ่งมาลูกเนาะยะติปะตัดมัดหาลูกไม่อยากไอ้นี่มาบาลาเลยสรยุ่งม้าตันตะยะวีสีกฤษาฤาเตียอัธุยเนี่ยยุ่ยๆชุ่นๆ ညံပေါ့အောင်မလုပ်နိုင်တဲ့အခါကျရင်ကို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 ဘဝအကြောင်းပါရမီကိုလည်းယုံမလာတယ်เนาะပေးတဲ့ဆရာသမားကိုလည်းဘာဖြစ်လာလဲယုံမလာတယ်နောက်အားထုတ်နေတဲ့တရားကိုလည်းယုံမလာတယ်တန်တရားလေးတွေငါဒီဘဝရနိုင်တယ်လို့မဟုတ်ဘူးထင်ပါတယ်ငါတော့ဒီနည်းနဲ့မရဘူးထင်တယ်ငါတော့ဒီဆရာနဲ့မရတော့ဘူးထင်တယ်သဘောပါသလားဝီစီကိစ္စကောင်းပြီအဲ့ဒီကနေဘာဆက်ဖြစ်သေးလဲဆိုတော့ ไอ้ห่าโอเคตริปัญญาเนี่ยซ้อๆก็ပြောလာတယ်အခုပြောခဲ့ပြီရှစ်ချက်အခုနှစ်ချက်ဒီခုနှစ်ချက်လုံးကိုတริปัญญาလေးနဲ့ထားပြီးတော့အကုန်ကြော်ကာမေးဆန္ဒလဲကြော်ကွာเนาะလေးလံထိုင်မှန်းခြင်းကိုလဲကြော်ကွာအကုန်ကြော်လာခဲ့ပြီဒါလေးတွေမဟုတ်ဘူးကိုကကိုတริปัญญาလေးနဲ့သတိထားဝိရိယစိုက်ပညာကျဲ့ကြည့်သတိထားဝိရိယစိုက်ပညာနဲ့ကြည့်ဆိုတော့ကြော်လွားလိုက်လို့မြန်ယုတ်တရားလေးရဲ့သဘောညံန
mien lai anei sa le mien lai nyan ga thet la bi so ja ba so thet la lo yu tbo nan tbo anei sa wo pai pai nai nai mien twa bi so de chin chain chu dai mat dai hou la bi belo sait myo paw la paw la chu nai twa bi nai nen la bi ko sait ko le lo ba sait le a chi che paw la de kha dai nga di sait myo ma nai mu khu nai do tha sait paw la de a khu chu chi de nai twa bi a le lan thai mai mu de chu nai nai twa bi Now, so, Kuman and Geba, Wulu, attendant, Shombing, Tina made a seat on Nigel. Papilla, Mecca, Meccazura, Jesu Gongo, Chipella, Durobiolo did a Munganga, Atolo did. Sierra didn't have a sheer Malay. Gee, she like the Machido, she like she's the Lamchido. เสียเต็มไปแก่ไอ้ตัวไม่ตัวอีตัวตัวเลยถ้ากูอ่ะกูกูอ่ะกูจ้ะတော့ตะเก้กูอ่ะกูเมียนมาสรเอาไอ้บามาผิดล่ะเลยสรเสียตมะฤาโกนนี่อยู่แล้วฉีผิดล่ะตัวบาล่ะเตียโกนนี่อยู่แล้วฉีผิดล่ะกูอ่ะกูไปเมียนกูอ่ะกูไปติกูอ่ะกูไปอโหสรกูกูกูอเทนจี้ล่ะกูเนี่ยเอ้ยဟုတ်တယ်ရှင်းเนี่ยนำมาရှင်းเนี่ยนำมากูเนี่ยฮะ ตวยล่ะบาเพลรู้สรดีเตียชุ่มมั่นหมู่อายุตက်ลาบีญานตက်ลาบีสรานะกูกูกูอเทญจี้หมู่ฤทธิ์ผิดล่ะอเทญจี้หมู่นอกมานัมมะคุณนัมมะคุณเนี่ยอเทญจี้หมู่นัมมะชิอเทญจี้หมู่ยောက်ลายนัมมะกูอ่ะบาเลยสรไอ้อเทญจี้เนี่ยอเลี่ยวิปัสสนาญานก็ตက်ลาบีสรเฉยวิปัสสนาญานตက်ยินกิเลสตาป้าล่ะป้าล่ะเฉยนอกกะมันนะเม้ง ဘာထက်ဝင်လာမဲဆိုခုခုခင်ဗျားတို့တရားရှုမှတ်မှုအာယုံကလေးများမှန်လာပြီဆိုရင်ခင်နဲ့မင်းနဲ့လက်လာပါလက်လာပါတွေရလဲပေါ်လာတယ်ခင်မဲ့လူမဲ့လူတွေလဲပေါ်လာတယ်အာကိုတဲ့လူကတရားအထုတ်တဲ့လူချင်းချင်းကိုနင့်ကြည့်ရတာအစဉ်ပြေးလိုက်တာနော်ဘယ်လိုရှုတော့ပြောပါဦးဘယ်လိုမှတ်တော့ပြောပါဦးအမလေးတို့ဆရာကြီးဖြစ်ပြီနော်ဆရာကြီးဖြစ်ပြီအမလေးဘယ်ဟာလေးဘယ်စိတ်ကြိုင်ဘယ်လို့
เนาะเบลูลิชุบีเบลูลิหมัดเฮ้ตูรู้ตั้วมั้ยเนี่ยไอ้เสียรี่บ่ไม่ติดากูไรหลุผู้มาติดาสาพัดพี่เปียวนี่หลุติได้อมุหมูอแมเฮ้เอ้อตูอ่ะโหเบกก็บ่ผิดละเลยซอทินบ่จ่อจ้ามุไอ้มาลาบาตักกายะดีโลกဘုရားအထုံမှုလေးမှန်လာရင်နောက်ကစီးပွားရေးကလည်းဝင်မမသိဝင်လာတယ်။ရမမသိရလာတယ်။ရလာပြီဆိုတော့အမလီကိုကတရားအထုံလေးကိုကပတ်ဆံရလေးဆိုတော့မလီအတော်ကိုဟုတ်လာပြီ။ဒီပုံမှာတော်တော်သားရလာပြီ။လာပနောက်တက်ကာရထင်ပေါ်လာပြီ။ရက်ထဲရွာရဲမှာစအကုန်လုံးဒါတရားရဲ့သဘောတရားရဲ့တတိ။နောက်တိလောကဂုံပြူတဲ့လူချီးမွမ်းတဲ့လူပေါ်လာပြီ။ပေါ်လာတော့အဓိမာနတွေကိုကိုကိုတက်မလာဘူးလား။တက်လာပြီ။တက်လာရင်နံပါတ်30ပါလို့ဆိုကိုကိုကိုအထင်ကြီးပြီကိုပြောတာအဟုတ်ကိုလောက်တာအမှန်သူများပြောတာအကုန်လုံးဟောဓမ္မနာမင်းရဲ့နောက်ဆုံးတက်ပဲအဲ့တော့အဲ့လူကတော့ဘယ်သူမှကယ်လို့မရတော့ဘူးဗျဓမ္မန္တရေကြီးဆိုတာဓမ္မကိုအန္တရေထိုက်သွားတော့အဲ့တော့ဦးဇင်းတို့အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဘယ်တော့ဒီကြုံခဲ့ဘူးလဲဆိုတော့နောက်ဆုံးဖရာရဲ့တရားတော်တွေတော့အိုးဒါတွေအလကားတွေပါကွာကိုယ့်အကူသိပြီးသားတွေပါဆိုဘုရားဟောကျမ်းစာတွေတော့မှအောက်ကိုအိယခင်းအောက်ခင်းအိပ်ပလိုက်တာမျိုးတို့ခြေထောက်နဲ့တက်နေတာမျိုးတို့ဒီလိုမျိုးတွေဖြစ်ကုန်သဘောပါသလားအဲ့တော့အခုလည်းဝိပဿနာတရားတွေခင်ဗျားတို့ညံရင့်လာပြီဆိုတဲ့အခါကျတော့ကိုယ်တိုင်အမြင်များထက်သန်လာပြီဆိုရင်အဓိကနံပါတ် 8မှာလာတဲ့မက္ခနဲ့ထံပဆိုတာမက္ခဆိုတာကိုယ့်ကိုယ်ကိုအထင်ကြီးလာတယ်ဆရာသမားကိုပြစ်ပယ်လာတရားတော်ကိုပြစ်ပယ်လာတရားဓမ္မတွေကိုသူကမှောက်လို့မှောက်လှန်လို့လှန်သူတိလာပြီဆိုတဲ့သဘောမျိုးအထင်ရောက်လာတယ်အဲ့ဒီရောက်မှုနဲ့အတူနောက်ကကပ်ပြီးပါပါလာလဲဆိုလာဘသက်ကာယတိလောကလက်လာဘတွေအလွန်ပေါ်လာမယ်ထင်ပေါ်ကျော်ကြားလာမယ်ဟောချီးမွခံဂုံပြုခံတွေဖြစ်လာမယ်အဲ့ဒါတရားနဲ့ဝေးတော့မှာပဲဒီလူသဘောပါလားဒါမှရှိတော့ကဒေါ်ရစောက်တည်ပြီးတော့ကမ္မထန်တရားတွေအားထုတ်တဲ့ပုံကိုယ်တွေကသူတို့ကိုလူသိလာလို့ပူဇော်မဲ့လူတွေများလာပြီကိုးကွယ်မဲ့လူတွေများလာပြီဆိုနေရွှေ့ပြီးပြေးတော့ဒါအန္တရာယ်ပဲလို့သိတယ်သဘောပါသလားကဲကောင်းပြီဒါမန္တမင်းရဲ့တတ်တွေပါအဲ့ဒီတတ်တွေကိုအရင်ဆုံးဦးစင်းကဘာလို့ပြောနေသလဲဆိုတော့ဒီတရားဟောစဉ်အရာလည်းဒီတိုင်းပဲပြောရနော်အဲ့တော့ဒီတရားတွေကိုအရင်ဆုံးတို့ကကြော်တော့မယ်ဆိုတဲ့ခါကြတော့ဒီဘုဇင်ကတရားမှာဘုဇင်ကသတိသင်္ခါတော်ဒီလိုမလာဘူးလားဘုဇင်ကဒီမညာဖုန်ညာကိုသွားတော့မယ်ဒီရန်သူတက်ကြီးတွေကိုချိန်မုန်းတော့မယ်ဆိုအရေးကြီးဆုံးကသတိပဲအရေးကြီးဆုံးကဘာလဲအဲ့တော့အဲ့ဒီသတိတရားကိုမြဲမြံမှုကြိုးစားဟိုကျမ်းမကြီးကနည်းနည်းလေးဖောက်နေတဲ့အတွက်ဘုဇင်တို့ဒီနေ့ဒီတရားကိုဒီလောက်မှပဲရမယ်ပေါ့နော်အဲ့တော့နက်ပြန်ကြမှာသတိတန်ဖိုးစဉ်ကနေစပြီးတော့ဘိုးစဉ်လုပ်ငန်းတွေကိုသွားမယ်အခုဒါရန်သူတက်တွေကိုတတော်ကောင်းတို့ပြောထားပြီအဲ့ရန်သူတွေကိုကြော်လွှားနိုင်အောင်သတိဝိရိယနဲ့ကြိုးစားအဲဟုတ်ပြီလားကဲ15မိနစ်တရားအားထုတ်အောင်ပရိယဘုံပြင်ညThank you.